နေရဒေတာအစုံကအစားအစာနဲ့အကြောင်းအရာတွေသိနိုင်ဖို့ Food and Trade Channel ကိုလည်း Subscribe လုပ်ထားပေးပါဦးနော်ဒီနေ့တော့ရန်ကုန်မြို့ရဲ့အထင်ကရဈေးတစ်ခုဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းဈေးကိုတွားရောက်လည်ပတ်ခဲ့ပါတယ်ဗိုလ်ချုပ်အောင်ဆန်းဈေးကတော့ရန်ကုန်မြို့ရဲ့မြို့လယ်ကောင်မှာရှိပါတယ်ဗိုလ်ချုပ်အောင်ဆန်းဈေးရဲ့မူလနာမည်ကတော့ Scott ဈေးဖြစ်ပြီးတော့1926ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်ဗြိတိရှကိုလိုနီခေတ်ကရန်ကုန်မြို့တော်ဝင်မစ္စတာ J. Scott ကိုအစွဲပြုပြီးတော့ Scott ဈေးလို့ခေါ်ဝေါ်ခဲ့ခြင်းဖြစ်ပါတယ်ဗိုလ်ချုပ်ဈေးကိုတိစောက်ခဲ့တဲ့သူကတော့ဗြိတိရှဘိသုကာပညာရှင်ဒေါက်တာ E.W.C. Cadwell မှဒီဇိုင်းရေးဆွဲခဲ့တာဖြစ်ပါတယ်ဗိုလ်ချုပ်ဈေးမှာဗြိတိရှခေတ်ကသမိုင်းဝင်ဘိသုကာလက်ရာတွေအများကြီးရှိပါတယ်1948ခုနှစ်လွတ်လပ်ရေးရပြီးနောက်မြန်မာလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းကိုဂုဏ်ပြုသောအဖြစ်ဗိုလ်ချုပ်အောင်ဆန်းဈေးလို့ပြောင်းလဲခေါ်ဝေါ်ခဲ့တာဖြစ်ပါတယ်ဈေးမှာခင်းထားတဲ့ကြမ်းခင်းကလည်းဘယ်ဈေးနဲ့မှမတူပါဘူးလေဝင်လေထွက်ကောင်းအောင်ဆောက်လုပ်ထားတဲ့ဒီဒီဇိုင်းမှာတော့တန်မဏိအမိုးခုံများကိုသုံးထားပြီးတော့မြည်ရထားလမ်းဘေးနားမှာတည်ဆောက်ထားတာဖြစ်ပါတယ်2019ကပြန်လည်မွမ်းမံပြင်ဆင်မှုများပြုလုပ်ခဲ့တဲ့ဒီဈေးမှာတော့အခုအခါဆိုင်ငန်းပေါင်း2000ခန့်ရှိပါတယ်နိုင်ငံခြားခရီးသွားများအဓိကလည်ပတ်တဲ့နေရာတစ်ခုဖြစ်ပြီးမြန်မာယဉ်ကျေးမှုနဲ့လက်မှုပညာများကိုထင်ဟပ်စေတဲ့ရှေးဟောင်းပစ္စည်းများလက်မှုပစ္စည်းများရတနာများပကြီးများအင်ကြီးအထည်များပြင်အခြားလူသုံးကုန်ပစ္စည်းများစွာလည်းရှိပါတယ်shopping center တွေမပေါ်ခင်တုန်းကတော့ဘိုးကျုံဈေးကဒီထက်ပိုပြီးတော့စီကားပါတယ်ငယ်ငယ်တုန်းကဘိုးကျုံဈေးသွားရပြီဆိုအရန်ပျော်တာမြမရိုးရာပုံတော်ဖနက်တွေလည်းမျိုးစုံရှိပါတယ်ဒီဇိုင်းကိုစုံနေရပဲဖနက်ဆိုင်ကလည်းအကြီးကြီးပဲကြောက်စီပကြီးကားတွေလိုချင်လဲဘိုးကျုံဈေးမှာလာဝယ်လို့ရပါတယ်ပတီးတွေလည်းရှိရဲ့အင်ကြီးချုပ်တဲ့သူတွေအတွက်လည်းအင်ကြီးချုပ်တာနဲ့သက်ဆိုင်တဲ့ပစ္စည်းတွေရောင်းတဲ့ဆိုင်တွေလည်းရှိပါတယ်ကတော့လက်ဝဲရတနာတွေကြောင်းမြက်တွေပကြီးတွေရောင်းနေတဲ့နေရာပါဒီနေရာကတော့နိုင်ငံခြားသားခရီးသွားတွေကြိုက်နှစ်သက်တဲ့နေရာဖြစ်ပါတယ်မြန်မာကြောင်းမြက်ရတနာမျိုးစုံကိုတနေရာထဲမှာစုံစုံလင်လင်နဲ့ကြီးရှုလို့ရနိုင်ပြီးတော့စိတ်ကြိုက်ရွေးချယ်ဝယ်ယူနိုင်ပါတယ်ကတော့တရုတ်တွေအရန်ကြိုက်တဲ့မြန်မာကြောက်စိမ်းပဲဖြစ်ပါတယ်သူတို့ကကြောက်စိမ်းရဲ့အရေးအသွေးကောင်းရင်တော့ဘယ်ဈေးပဲဖြစ်ဖြစ်ပေးဝယ်ကြပါတယ်မြန်မာလက်မှုပစ္စည်းဆိုင်မှာရောင်းတဲ့ပစ္စည်းလေးတွေကလည်းဝယ်ကျင်စရာလေးကြီးပဲဒီလိုအိတ်မျိုးတွေဆိုရင်နိုင်ငံသားတော်တော်များများလွယ်တာကိုတွေ့ဘူးပါတယ်မြမရိုးရာချီထည်တွေကတော့အခုနောက်ပိုင်းလက်ရလေးတော်တော်တည်သက်ပြီးတော့အရေးအသွေးလဲကောင်းမွန်လာတာတွေ့ရပါတယ်
ယွန်းတယ်ပစ္စည်းတွေလိုချင်လဲပကံအထိသွားစရာမလိုတော့ပါဘူးယွန်းတယ်တို့ရုပ်သေးရုပ်တို့အမျိုးစုံကိုစကော်ဈေးမှာလာဝယ်လို့ရပါတယ်ယွန်းတယ်ပစ္စည်းတွေအပြင်မြန်မာရိုးရာတစ်သားပပူးရုပ်တွေလည်းရှိပါတယ်နိုင်ငံသားအများစုသဘောကျနှစ်သက်တဲ့မြန်မာရိုးရာချီထဲအိတ်ဆိုင်အမျိုးမျိုးကိုလည်းဘိုးကျုံဈေးမှာတွေ့နိုင်ပါတယ်ဟိုဒီကြောက်ကြည့်ရင်းနဲ့ဈေးရုံလေးရောက်သွားလိုက်အပြင်ဘက်ဆိုင်ကန်းကြီးရောက်လာလိုက်နဲ့ဆိုင်ကတော်တော်ကိုများတော့လေကြည့်စရာတော်တော်များတယ်တရက်ထဲနဲ့တော့ကြည့်လို့မကုန်တော့ဘူးအရင်တုန်းကတော့ပွဲတစ်ခုခုရှိပြီဆိုရင်ဝစ်ဖို့အတွက်အမျိုးသားဝစ်စုံအမျိုးသမီးဝစ်စုံတွေကိုဘိုးကျုံဈေးကတနေရာထဲမှာရနိုင်တဲ့အတွက်ဘိုးကျုံဈေးမှာပဲလာဝယ်ကြပါတယ်ရှေးဟောင်းပစ္စည်းဆိုင်တွေလည်းရှိရဲ့အတွက်စိတ်ဝင်စားတဲ့သူတွေလည်းဘိုးကျိုဈေးမှာလာရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်အရင်ခေတ်ကသုံးတဲ့ပတ်စံကိုမမြင်ဘူးတဲ့သူတွေအတွက်လည်းဒီဆိုင်မှာရှေးခေတ်ကပတ်စံတွေကိုပလတ်စတစ်အိတ်နဲ့တေချာထည့်ထားပြီးတော့ပြသထားပါတယ်ပကြီးကားကိုကြိုက်နှစ်သက်တဲ့သူတွေအတွက်ပကြီးပြခန်းတွေလည်းရှိပါတယ်မျိုးသားဝဲမြမရိုးရာပစိုးတိုက်ပုံနဲ့ခေါင်းပေါင်းဆိုင်တွေလည်းဘိုးကျုံဈေးမှာအများကြီးရှိပါတယ်။ရွေးချယ်ဝယ်ယူစရာဆိုင်တွေများတော့ဘိုးကျုံဈေးမှာပဲလာပြီးတော့ဝယ်ကြပါတယ်။အင်းကြီးချုပ်တဲ့လူတွေအတွက်အဆင်ပြေအောင်လို့ပိတ်စားစားကျဲသီးဆိုင်တွေလည်းအများကြီးပဲရှိပါတယ်။ဘိုးကျုံဈေးမှာတော့လူသုံးကုန်ပစ္စည်းတွေအပြင်စားစရာမြန်မာမုန့်တွေလည်းရှိပါတယ်မုတ်စိမ်းမောင်းမုတ်လက်ပြားတာကူစနွေးမကဲငှက်ပြောသီးပေါင်းပြင်တငင်းသီးအုံးလို့ဇန်းနဲ့ပဲမြစ်တွေလည်းရပါတယ်မြန်မာမုတ်ဆိုင်တွေအပြင်ခောက်ဆွဲတုပ်တိုကူးတုပ်အစုံတုပ်ပစုံဘတ်တုပ်ဆိုင်တွေလည်းရှိပါတယ်ချိုးတွေကြတော့လေဘိုးကျုံဈေးမှာရောင်းတဲ့အတုပ်ဆုံဆိုင်ကိုကြိုက်လို့တကူးတကားကိုလာစားကြပါတယ်ငယ်ငယ်တုန်းကတော့လူကြီးတွေဘိုးကျုံဈေးသွားပြီဆိုရင်ရွှေရည်တောက်မယ်မြန်မာမုန့်တွေစားမယ်ဒညင်းသီးအုပ်လို့စမ်းစားမယ်စီချက်ခေါက်ဆွဲစားမယ်ဆိုတဲ့အကြံနဲ့လိုက်သွားလေးရှိပါတယ်ခယူကမာနဲ့လုပ်တဲ့အသုံးဆောင်ပစ္စည်းဆိုင်တွေလည်းရှိပါတယ်ပွဲတက်စရာရှိတဲ့သူတွေကတော့ဒီဘိုးကျိုဈေးမှာလာပြီးတော့ပိတ်စာပိုးထဲချိတ်တွေလာဝယ်ကြပါတယ်ဘိုးကျိုဈေးမှာပစ္စည်းတွေပတ်ဝယ်ရတာမောရင်လည်းအေးနဲ့အတုပ်စားလို့ရပါတယ်ဆိုင်တွေကလည်းရှိရတဲ့အတွက်ဘယ်နေရာသွားစားစရာတော့မပြတ်စေရပါဘူးနေ့လည်စာစားပြီးအီးပြေးအချိန်မောင်းစားခြင်းသူတွေအတွက်လည်းဇီးဒီဇီးယိုမယန်းသီးမယန်းယိုအချိုအဆက်မျိုးစုံရှိပါတယ်ဒါကတော့ဘိုးကျုံဈေးရဲ့နာမည်ကြီးဒညင်းသီးအုံးနိုဇန်ပဲမြင့်စနွေးမကင်းအချိန်မောင်းဆိုင်တွေပဲဖြစ်ပါတယ်ဈေးရုံအပြင်ဘက်တန်းမှာလည်းပိတ်စဆိုင်တွေရှိပါတယ်ဘိုးကျုံဈေးထဲရှောက်သွားကြည့်ရင်ရေရနာဆိုင်တွေရှိတဲ့ဘက်ကိုလည်းသွားခဲ့ပါတယ်လဲလို့ပတ်လို့ကတော့ဘိုးကျုံဈေးနောက်မှာရှိတဲ့တန်တရာဘော်ကိုတက်ပြီးတော့ရောက်လန်းဘက်မှာကော်ဖီသွားတောက်ခဲ့ပါတယ်အဆုံးထိကြည့်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်နောက် vlog များမှာလည်းပြန်တွေ့ကြပါစို့